အားလုံးမင်္ဂလာပါခင်ဗျာ Wins Show Time ကနေကြိုဆိုပါတယ်ခင်ဗျာကျွန်တော် main MC ဖြစ်တဲ့ Morisaki Win ပါခင်ဗျာကျွန်မတော့ Sporting MC အင်းချစ်ဖြစ်ပါတယ်ရှင်အကျေကျေဒါတော့ regular guest ဒါငါပြောကြော်ပါဒါတယ်ကဲကျွန်တော်ကတော့ Christmas ကဲ we Okay ခင်ဗျာဒီနေ့ကတော့ episode 7ခင်ဗျာ7ဖြစ်ပါတယ်ခင်ဗျာဆိုတော့ဒီပြင်းတော့ Win Show Time လဲပြောလာပြီနော်ပြောပါရဲစရိုက်တဲ့ပြောတယ်ဝမ်းနဲ့ကပြောဟုတ်တယ်ပြောချွတ်တယ်7ဆိုအပြုတ်အပြုတ်အပြုတ်ပြောအပြုတ်အပြုတ်အပြုတ်ပြောကဲဒီနေ့လာမယ့် special guest တွေကျွန်တော်ခေါ်ပေးပါလားခင်ဗျာဒီနေ့လာမယ့် special guest ကတယောက်တည်းမခေါ်ဘူးနှစ်ယောက်ခေါ်မယ်နှစ်ယောက်ခေါ်မှာလားခင်ဗျာ yes စုံနေလေးစုံနေစုံနေစုံနေဝင်းအားကြလို့ရအောင်လို့အေးကျွန်တော်အားကြပဲသူကလည်းလည်းလုံးရှာအားကြလို့ရအောင်လို့အေးလေစုံနေလေးခေါ်လိုက်မယ်ခေါ်ပါဟုတ်ကဲ့အားရဲချစ်ချာကောင်းတယ်သူတို့ကအလုပ်လဲတူတယ်ဝါသနာလဲတူတယ်အကြိုက်လေးလဲတူတယ်ဟုတ်လား yeah ချစ်စရာကောင်းတဲ့သူနှစ်ယောက်ခေါ်လိုက်ပါနော်ခေါ်လိုက်ပါခင်ဗျာ okay ကိုလွမ်းပိုင်နဲ့ be soft ဆက်ကိုဖိတ်ခေါ်ပါရယ် okay မင်္ဂလာခင်ဗျာမင်္ဂလာခင်ဗျာဟုတ်မင်္ဂလာခင်ဗျာဟုတ်လားပါမင်္ဂလာခင်ဗျာတို့တော့ဆောက်ပါလိုက်ခင်ဗျာမင်္ဂလာပါခင်ဗျာ namaste yeah oh ဝစ်ဆုံလာတယ်တူတယ်နော်အရာောင်းလည်းမလေးကျွန်တော်လည်းတူရရပေါ့၃ရက်ဖြစ်သွားပြီဒီနေ့ကဇုံတဲ့မဟုတ်တော့ဘူးပေါ့တတ်ဝီဘာမှမလုပ်ရတတ်ဝီဆောင်းပါတော့ကျွန်တော်ပြောရပါခင်ဗျကဲအဲ့ဒါဆိုရှင်ဒီနေ့လေ Win Store Time ပျော်ပျော်ရှင်ရှင်လေးစတင်ပါတယ်ခင်ဗျ3 2 1 Win Show Time ကဲအကိုရဲပြီးတော့ညီမလေးတို့ပဲခေါ်ရမှာပေါ့နော်โอเคครับเนี่ยมาแล้วทีนี้เราวินโซไทม์ลาไปแล้วเจซูมายให้ติดมาเลยครับวินโซไทม์ซีซั่น1เราบ่าวบ่าวยีบ่าวยีดีซีซั่นมาบ่มาอู้ตุญาม่าลีโหลขอรอบอบี้ซ็อกซ์อ่ะเดียวไปชีซั่นอ่ะเลยมาแล้วเนี่ยบ่จุ๊ดๆซีซั่น1มาแล้วอะมาเว้ยซีซั่น2มาแล้วอะมาเว้ยอะโหลไปขอเงยเลยบอกแล้วขอเลยมาดีกว่าเนาะอะคะอะคูมาแล้วตุญาม่าลีขอรอขอคุ้นย่ารอเลยขอคุ้นย่าขอคุ้นย่าหมูญาม่าลีนี่ลาเลยญาม่าลีขอเลยအမရဲ့အမရဲ့ပဲမျိုးမြဲဘင်းနဲ့ live လို့မျိုး live ဟာစာနဲ့မြဲတို့ပါအောင်ကြည့်တော့မဟုတ်ပါဘူးခင်ထားပါတော့ live တော့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျအဲ season 1 နဲ့ 2 ပဲကြည့်ဘူးလားခင်ဗျကြည့်ဘူးပါရဲ့ကြည့်ဘူးလားခင်ဗျဩအမှတ်မိတဲ့အမှတ်တရပိုင်းရရှိလားခင်ဗျရှိရလေအဲဟိုကျွန်တော် Facebook ပေါ်မှာပြန်ပြီးတော့တက်လာတယ်တင်တယ်ဟုတ်တယ်အားလေးကြည့်ပြတယ်သဘောလဲကြပါဟုတ်လားခင်ဗျဩဆိုတော့ဒီနေ့လာရတာပျော်လားခင်ဗျပြောပါပြောလားဆိုအခုမှပို့ပြီးပြော်ပါခင်ဗျာဟုတ်လို့ဆိုဒီမှာဟိုလေအမဲလေးအမဲလေးပေါ့ပါဆိုတော့ဆိုဘာလဲဟိုဟုတ်တယ်ပျော်ဝိုက်လေဟုတ်တယ်နှစ်ယောက်ကအတွဲ့နော်ခင်ဗျာဟုတ်ကဲ့အတွဲ့ဆိုတွဲ့တာကတော့ကြာပြီလားခင်ဗျာကြာပြီပေါ့ချစ်သူတတန်းဘယ်လောက်ကြာချစ်သူတတန်းပေါ့ချစ်သူအဲချစ်သူတတန်းချစ်သူတတန်းချစ်သူတတန်းကဘယ်လောက်လောက်ရှိပြီလဲခင်ဗျာကျွန်တော်10နှစ်နဲ့6လဆင်းဆင်းခွဲပေါ့ဟာလာဆင်းဆင်း6လကျော်ဆင်း6လကျော်လာလေကျွန်တော်မမတ်မတ်လာတော့ကျွန်တော်ညစ်ပဲမတ်တာဟာလာခင်ဗျာအစင်းနေတမင်းရဲ့ယောက်ျားလေးကွာတဲ့မင်းကလေးကလာတယ်ပါမှတ်ပြီလားအေးဟုတ်တော့ non side ပါအေးဘယ်နှစ်ကနေစထွေးတာလဲခင်ဗျာစတက်ဘလော့ကနေပြီတော့ဟိုပါပေါ့ကျွန်တော်က2000ပါပေါ့6ဆိုတော့ဘယ်နှစ်လဲထက်ကအဲ့ကျွန်တော်တော့မင်းကျွန်တော်ပြီးတော့မေးပါဟုတ်တူတက်တူမင်းနဲ့ထက်ကဟိုဟာ16နှစ်16နှစ်မလေးဟော16 20ပေါ့20အော်လေးနှစ်ကြည့်တာပေါ့ကွာဩအင်းနေပထမဆုံးထက်ထက်ကိုစတွေ့ဘူးတော့မြက်ကမှအပြာလေးနဲ့အဲ့တော့စတွေ့ဘူးအာထက်ထက်ကိုဒီတိုင်းတစ်ခေါက်တွေ့ဘူးတယ်နောက်တစ်ခေါက်ကျတော့ကိုလမ်းပိုင်ကထက်ထက်ကိုပိုးနေတဲ့အချိန်မှာတစ်ခေါက်တွေ့ဘူးတော့ကိုလမ်းပိုင်ကမလှုပ်မရှက်လေးနဲ့ဘယ်လိုဘယ်လိုအချိန်မှာအင်းတွေ့ပိုးလာတယ်ဘယ်ဘယ်ဘယ်အင်းကျွန်တော်ကားတူတူစီရအင်းကျမှတ်မိရဘယ်လိုပိုးလာလဲလောက်မလဲကျောပါနေပိုးလာကျောပါနေပါအခုချိန်ထိရောဘယ်လိုအချိန်မျိုးမှာဘယ်လိုနေအလှဆုံးလို့ထင်လဲဘယ်လိုနေနေပါပဲဘယ်လိုပုံစံနဲ့ဘယ်လိုနေနေပါဘယ်လိုပုံစံနဲ့ဘလို့ပုံစံအဲ့လိုပြောရမယ်ဆိုကြောင်းတက်တဲ့ပုံလားစင်မောသင်းဆိုတဲ့ပုံလားအတနခါလိမ့်ထားရင်လားသဖင်စီးထားရင်လားအဲ့လိုမျိုးပေါ့ညီမလိုလေးဝတ်ထားရင်လားအားလုံးပါပဲအားလုံးပါပဲအားလုံးပဲဘယ်အချိန်ဖြစ်ဖြစ်ကြည့်ကောင်းနေတာအဲ့လိုမျိုးကြည့်ကောင်းနေအဲ့ဆိုအရှင်မေးမယ်ဝင်းရောမိန်ကလေးဆိုလို့ရှိရင်ဘလို့ပုံစံမျိုးလေးဆိုအလှဆုံးလို့ထင်လားအမို့ဒါကတော့လိုလေလေးပဲခင်ဗျာကျွန်တော်လည်းမြန်မာဆိုတော့မြန်မာဆန္ဒဆိုဘာရှိလဲတနခါလဲလဲမယ်ထမိန်လေးဝတ်မယ်အမလေးအပေါ်ကဘာအင်းကြီးရှင်ဘုံရှင်ဘုံရင်ဘိုင်းကြီးအင်းကြီးနာမည်ပြောတတ်ရင်ဘုံရင်ဘုံအာရင်ဘုံအင်းကြီးဝတ်ထားတဲ့ဘာညာရှိလို့ရှင်တော့ကြိုက်တယ်ပေါ့ကြိုက်တယ်ဆိုပြောရမယ်မြန်မာမြန်မာဆန်တယ်ပေါ့နော်အဲ့မျိုးကအခုက
ကျွန်တော်ဂျပန်မှာနေနေကြလိုက်ပြီဆိုတော့တိတ်ပြီးတော့မတွေ့ဘူးခင်ဗျာဆိုတော့အဲ့လိုမျိုးကိုပြန်တွေ့လိုက်လို့ရှင်အော်ငါမြန်မာပြီးရောက်နေပါလားဆိုတော့ပြန်ပြီးကိုကိုပြန်တရိရတာပါလို့ရှိတာပေါ့နော်အဲ့ဒါနဲ့ပြောချင်တာကျွန်တော်ပြောချင်တာကျွန်တော်အဲ့တနခါဆိုတာခင်ဗျာပြောမှဆိုတကယ်မြန်မာရဲ့ culture လည်းဖြစ်တယ်ဆိုတော့အဲ့တနခါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဂျပန်၃ယောက်ဆိုတော့တနခါဆိုမြန်မာပြီးရောက်မှတွေ့ဘူးလေခင်ဗျာဆိုတော့ကျွန်တော်၄ယောက်သွားပြီးတော့အဲ့တနခါနဲ့ပတ်သက်တဲ့ဥစ္စာလေးတော့ကျွန်တော်သွားပြီးစုံစမ်းခဲ့တာစုံစမ်းခဲ့တော့တွားပြီးလေ့လာခဲ့တာပေါ့နော်အဲ့ဒါနည်းနည်း message အာ message ပေးခြင်းလို့ပြခြင်းလို့ခင်ဗျာအတူဗီဒီယိုလေးကြည့်ပြပါခင်ဗျာဖြီးပါဟုတ်ဒီနေ့စကားတဲ့အကုန်ထင့်တယ်ဘယ်လိုဖြစ်လဲကဲအဲ့ဒါကြည့်ပါခင်ဗျာဗီဒီယိုဝင်လို့ကောင်းလားကောင်းလားကောင်းလားကျွန်တော်ဘာကမှရှိတော့ခင်ဗျာအစစရရအားလုံးကူညီထောက်ပံ့ပေးတဲ့ Amazing Makan Hotel ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ကဲအဲ့ဆိုရှင်။နမ ese တွေ့ကြပါ့။ Decision 43.8B20 adopted as amended. ညီမတို့ရဲ့နှလုံးသားမြို့တော်ဖြစ်တဲ့ဗကန်ဟာဇူလိုင်လ6ရက်နေ့မှာကပ္ပအမွေနေ့စီရင်ဝင်ခဲ့ပြီးတော့ရှိခင်ကထက်လာရောက်လေးလာသူများစွာဖြင့်ပုံမှန်စီကားနေပါလေ။ဒါပြင်ပကံကိုလာရောက်သူများဟာမြမပြယုံဖြစ်တဲ့ပကံရဲ့အငွေ့တက်ကိုပြေဝခန်းစားလျက်ရှိအောင်လဲပကံကိုရောက်ရှိသူတိုင်းတွေ့ရမယ်မြင်ဝဲမဲ့ဖြစ်ပါရဲ့ခင်ဗျာ今日はตนคาจ้างをตั้วไปเล่นล่ะมั้ยด้วยทีนี้เราก็ว่าဒီมาเลยตนคาได้ရှိတယ်ไอ้ตนคาจ้างをဒီบกมาဆိုအများကြီးလေးလေးရလေးရတယ်ကျွန်တော်လေးလာလို့ရတယ်ကျွန်တော်จ้างပါတယ်ခင်ဗျာတော့မဟုတ်တယ်မလားဟုတ်ပါတယ်ရှိပါတယ်အဲ့နီးလေးပဲမလားခင်ဗျာရှိပါတယ်အဲ့ဒါဆိုကျွန်တော်တို့အဲ့ကိုตั้วချင်ကျွန်တော်ကားဟွာဟို booking လုပ်ထားတယ်လို့ကျွန်တော်ပြောတယ်ခင်ဗျာမမစီစဉ်ထားလာမှာဟုတ်ကဲ့အာအဲ့ဆိုရှင်ပြောပြမယ်เนาะပြပြဟုတ်ကဲ့မမအဲ့ဆိုရှင်ရေ車用意してやるから行こうぜဟုတ်ကဲ့この車のことなအမကတည်းကရေဘူးလေးရေဖြည့်ချင်တယ်ခင်ဗျာဟုတ်ဘာမှဖြည့်ရအောင်ဟုတ်ကဲ့ခင်ဗျာအော်ဒါဆိုရင်ဘရူးခွန်ရလွတ်ပြစ်စာမလို့ပေါ့ဟုတ်ကဲ့အော်ဟုတ်ကဲ့ဟုတ်ကဲ့နာရူဟိုဒိုနဲမဒီဆိုင်ကယ်နီးတာပဲကောလာအော်တော်ပဲပြေးပါရင်ခင်ဗျာဘယ်လိုလဲပရစနမီဇကတ်ဆဆဆဆလေးတူဒိုကီယိုတာအဲနီတိုင်မမာရူဆဆဟုတ်ကဲ့ဟုတ်ဆောဒီရဟဲ့そうそう車がいるって
え？え？お。え？あマジでうま？あワインロードは編成たれ形が見れてばれ。めっちゃ感じぶくね。でさ、かっこいいな。ごめんな。みがば。あ、前がいいな。うわあ、すげえ。この水も持ってっていいんですか？前行けない？待って、ちょっと、俺もね。僕助っ人雨あるんですよ。行こう。行こう。行ってきまーす。だった。おお。おお。だった。だった。ジェウォンの不甘地道を端了不退、年齢は気端愛的苗家嘛、路窄苗了吧嘞。年齢是比三分的家，但能卡不下来个，消息了吧嘞。我哩是做面呐。哎，我亚平那边呢？亚平，我那个接触了。今年我们马来西亚嘛，集中端能卡透露木干部的苦噶，西面看管的吧。Please take off your shoes.行啦，行啦，妈。行啦，行啦吧。等下卡不要嘞，不要嘞，你不要嘞。啊 ，OK， OK， OK， 行啦，爸。先放等下卡边呢，标起个招标名号嘞，ဒီပင်ကြီးဆိုလို့ရှိရင်ဒါကျွန်တော်တို့မုံရွာပေါ့နော်ဟုတ်မုံရွာခရိုင်ကဏီမြို့နယ်ဝရမ်းကြီးရွာကအပင်ပါစကုအော်အလိုတတန်းဒီကောင်ဆိုရင်90နဲ့နှစ်လောက်ရှိသွား92နှစ်တကနည်းနည်းလေးကင်ကြည့်ရမှာလားခင်ဗျာရဒီဒီတစ်ပင်ပြောရတာခင်ဗျာအကုန်လုံးပြောရတာခင်ဗျာဟုတ်92年生まれだった92年間そうかかとま普通に硬いか木はあ、でもこれ日本では見たことないよね、この木はね。自生してるところ。変わるの？いや、普通に。いや。何もしない。何もしない。え、これもう、え、え、何ダブルサイトあるよね。ピャボタタタ。ダブルタタタ。ああ、もうこれ見せるためにこっちでまあ、設定してるって。ただちょっとなんか追いるさえちいじゃないか。あ、でも、オッケー、ごめん。あ、まあちょっとねね追いちるやんもらかい。ちょっとやってみていい？ね、やろうよ、順番に。あまねブルブルってってみまれ。てめ、いよねてめ。あは。オッケー。え、トイレにやま、たなか。こた。お、結構力いりそうだな、意外と。なるほど。じゃあ次大ちゃんして。はい。ちょっとやってみたいねこれ。わあ。あ四角あもう四角なってってんじゃん。そうなんかどんどん丸からそうなくなっていくんだよ。削られていくんだ。ちょっとだけ水足したら。水を。力いる結構。えめいやめっちゃ気持ちいいスルーっていく。あだからなんか女性でもね。すごくいいわかりやすあの優しくしてるんだよ。確かに削ってる感というかなんだろう。塗る？あ塗りましょうよ。香りがすごいよ。このお姉さんの匂いなのかわかんないけど。俺ちょっとデザイン入れてもらおうかな。デザイン入れれるかな。ちょっとデザイン、デザイン。この匂いで食べよう。あ、もう。お、俺でちょうどいいんじゃない？この量。あ、やばい、ちょうどわかんや。ディナーパンウィンジまた中身を最高に入れればしいだかんや。はい、しいばれ。哎那种多几斤的鸭来怎么样鸭来鸭来的时候就买一块老板回来哦好了那是下一个你看下你看下你看下
မင်္ဂလာပါမင်္ဂလာပါမင်္ဂလာပါအားလုံးမင်္ဂလာပါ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 တကားချမ်းကျေးဇူးပါတယ်ခင်ဗျာအဲ့တော့ကိုကျွန်တော်မှတော့နတ်တူဟာတက်ကရာまあウェルカムですよっていうことであありがとうございますကျေးဇူးပါဖိုက်ခင်းကိုလိုက်ကြည့်အောင်နော်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟာတာအာတန့်ရှင်းရေးလုပ်နေတာပါရေးရှင်းနေဟိုအမတော့ကိုတော့ခင်ဗျာဘေးချင်းလောက်တဲ့သူတို့လုပ်နေကြတယ်မနေ့အစိုးရတဲ့မနေ့ပေါ်လေမနေ့ကျွန်တော်လုပ်ချင်ကမနေ့ကတော့9နာရီစပါတယ်7နာရီ break ပါဩခဏဟိုဘာကျွန်တော်မေးချင်တယ်ခင်ဗျာခဏလဲကျွန်တော်ဟိုတန်ခါကပြတာကြီးကိုကျွန်တော်ရောက်ခဲ့ပြီပြောမယ်ဆိုရှင်တန်ခါမြမကြီးမှာဟိုအမျိုးအစားပုံတော့တန်ခါအမျိုးအစားဘယ်လောက်လောက်ရှိလဲနှစ်မျိုးရှိတယ်ခင်ဗျာအပင်ကြီးမျိုးဆိုတာသစ်သားသုံးလို့ရတယ်ဒီကောင်ကတစ်တာတို့ပရီးလို့လုပ်ပါတယ်တိဟရာသာခေါ်တဲ့တဏခါကြီးပါအဲ့လာပြီးတော့မှကျွန်တော်တို့ကအညာတဏခါခေါ်သွေးလေးနဲ့တဏခါကတဏခါတစ်မျိုးပါတဏခါစုစုပေါင်းဟိုပါ variety 2ရှိပါတယ်အဲ့ဆို88 data တွေတာခင်ဗျနာမည်အကြီးဆုံး data ဆိုဘယ်နှမျိုးရှိလဲခင်ဗျသုံးမျိုးရှိမယ်ခင်ဗျဘာလို့ဆိုဟိုးရှေ့ခက်ကဗမာဘရင်နေ့လက်ထက်တုန်းကရွှေဘိုတဏခါဟာနာမည်အကြီးဆုံးပါပဲရွှေဘိုတဏခါဘရင်ဟိုတောင်မှသူကဟိုရွှေဘိုနဲ့တင်ကတော်တိုင်နဲ့ကြီးကအခွင့်ဆက်တဲ့နေရာမှာတဏခါနဲ့အခွင့်ဆက်ပါတယ်အဲ့ဒါကဘာတဏခါရွှေဘိုတဏခါပါရွှေဘိုတဏခါနော်မင်းသုံးပေါ့ကဲအဲ့ဆိုအပတ်ကျွန်တော်တဏခါပင်လေးလိုက်ပြီးတော့ပြပေးပါလားဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့စံပါပေါ့နော်ဟုတ်ကဲ့တဏခါရွက်ကဘာလဲဆိုတော့သူကမိုးခေါင်ရေရှားဒေသမှာပေါက်တာဖြစ်တဲ့အတွက်ကျွန်တော်တို့ကနမွေးရပေါ့ try 48ပေါ့နော်ဒါပေမဲ့ तू ကထူးခြားတာဒီမှာ bug play တွေပါတယ်ပေါ့နော်ရေကိုဘာလို့ဆိုတော့ तू ကရင်ငက်တန်ခံနိုင်မို့ဒါပေမဲ့တဏခါကမအိပ်တတ်ဘူးဟိုမကြီးမင်းလို့ပါလို့ဆိုတော့အရွက်ကညအိပ်တတ်တဲ့အချင်းရှိတယ် तू ကညမအိပ်ပါဘူးဒါပေမဲ့ဒီလိုအစ်စ်ကလေးတွေပါနေတဲ့အတွက်ရေကိုထိမ့်သိမ့်တယ်ပေါ့နော်これさあのなんていうのこうあの土地柄上すごいさあのなんていうの乾燥地帯だから雨があまり降らないわけよだから雨がなくてもちょっとした水をこのこのなんて葉っぱたちはずっと蓄えられるようにこの間に線が入ってたりとかこのパキッてこうなってて水をここに溜めておける状態を作るなってるんだ適応そうそうそう陰しゃれデータが出やれ便出てて陰を添なぼや陰がてやや爆だお tu ye thu cha ngwa da be အပါအရဆိုရှင်ကျွန်တော်တို့လေခင်ဗျာဟိုနည်းနည်းဝိုင်းကူခြင်းလေခင်ဗျာစိုက်ခြင်းလေစိုက်ခြင်းဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့စိုက်လို့ရတယ်လေတဏ္ဍာအမှတ်တရားလေးစိုက်သွားတော့ဟေးနာနီဟုတ်ကဲ့အော်တဏ္ဍာစိုက်ကြတယ်အော်1個1本植えてっていいよってマジマジでうんあれまたあっぱディアディアウェイもオッケーオッケーでもね、ウィンが植えるさ、田中だったらなんか、うん、あれこれみたい。それを植えるのか。じゃあ行きます。おお、すげえ。入った。ぴょぴょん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 。かわいい。あ。やびだそう。じゃあそれやび。おお、現在ね、すごいな。イエーイ。やる。なんか性格悪い田中育ちそうだな。性格ひねくれてそうだな、この田中。まっすぐ行かなさそうだ。こう行くんだよ。あ、いいね。育て。育ちますように。すくすくと育ちますように気持ちを込めて。インしてみる。ド。あ、いいね。ド。曲がってる。さあできました。はい。コンプリート。できましたね。で、うちの子はでした。ああ、カリスマ田中の誕生。ええ、けあそうこれうちのとあめがとせにまたやれないの。あ、とじゃあ少々見れめ。な、じゃあゆうちゃん頑張って10年間。頑張ってね。せねせねとま3をね。ゆうちゃん頑張って。これとあめじゃあみんな行こうみんな行こう。だからね。わ、とっとっとっと取れよ。じゃあゆうちゃん頑張ってね。待って。ウェイト。待ってくれ。Okay, I'll see you. See you. いや、あの埋めた田中の成長具合が気になってきたね。気になるよね。あ、クソブラララチーネルさ、とろティジェネね。もうこれ植えてから何数ヶ月とかだけども、こうね、どのぐらい成長したのか気になるよね。気になるよね。それ、ゆうちゃんなんでここにいるの？え？行かないといやね一回行ったんだけどさ迷子になっちゃってさいやいやでもなんで行かないとすぐあの畑の責任者なんだから畑の責任者今逃げ目ビョビョディマヤオねおかしいでしょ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 じゃないいやこっちが言いたいよおかしいでしょそれ
ちゃんと下りがあったからね。ちゃんと紹介するわ一回。これメサビメ。あとは大輝。大輝。ミグラバ。ミグラバ。あとは翼。翼バキミヤ。ミグラバ。あとはユキヒミヤ。ユキ。ミグラバ。ミグラバ。わかんなき。わかんなき。わかんなきね。バナナ。ユキバ。翼ユキヒミヤ。ユキヒミヤ。あらじゃ。ブルーメタナカオクレイナはシーディラグナオコニマオ。タナカレイマエ、ヤングマレレネ。あれレイムアピントラバクテシーディレノ。シーヤングマレ。シーヤボ。ミニロウズ、ミヤカナハレネレア。アミヤマピョアレ。タミレ、ネオザレ、アタシュラー、ホバビ、ラマンヤジーラウェア。ピヨシーディレワ。タナカー、ロワタソイ、タナカオルミュー、ロビオムレ。レイナテ。但是他杀了呀，我杀给了，杀给了，一桩杀给了，怎么样？不如你来下的，卡的，哎，我们摘不啦？啊，盼盼莫，盼盼卡卡有，哎来哦，我们摘不摘都没摘不，摘不，哈哈哈哈哈，蛮难标明出来。哎，所以你妈说摘的，你妈说啊，今年我说。แล้วเดี๋ยวจ้องตัวก็ตัวเงยดิอ่ะปอนะจ้องตัวกันนี่รู้မျိုးอภิรู้မျိုးอ่ะตนคาเล่นไปรู้สิงอ่ะตนคาอเมียนสายอ๋อนี่ไงสายไอ้นี่ไงสายตรัวว่าอ้าเย่บาก็ก้าวล่ะรู้ไอ้မျိုးเปียงจ่ายปอเนาะだแม้ถ้าไอ้หลูอย่าตาเอาใจหลูสายอุ้งแกตีเลยมั้ยอ่ะก้าวล่ะตนคาสายตนคากูไอ้เงยเงยเลี้ยอุ้งแกก็เลยซ่าบาเดมาดามาดาตนคาใจแกดิเล้งเม้งเนี่ยมาดาตนคาจ้ะอุ้งแกဆိုရင်อุ้งแกกูว่าเลย10นิดตาหลောက်ที่เซนิดาหลอดที่ตนคา17นิด12นิดาหลอดที่ตนคาลุอ่ะเด้ตัวซี้อ่ะบ่เกเกเนี่ยตนคาลุอ่ะดีอ่ะเออละลุอ่ะเนาะอะลุอ่ะเนาะยังไม่ลุเว้ยยังบ่ถั่วจริงอูเลยตื้อบ่ล่ะซอกตนคาติซะดุทาเบะตนคาบ่ยังบ่แท้อูเลยตนคาซ่าล่ะตนคาทาเบะบลูซ่าล่ะแลตนคาต้วยเลยอ่ะตนคาต้วยเหยยีนเนี่ยตนคาต้วยเหยอะไรอยู่ดีแลลีเนี่ยอยู่ไล่ได้หาวเล้งตะหลุမျိုးเว้ยแลลีเนี่ยอยู่ไปแล้วซ่าลุอ่ะช่างโหดเลยอ๋อมีซาซะซะซะอะแล้วこれ作ってそれでちょっとこうやって塗るじゃんだ手についたのを舐めるだけっていう。あ、シレットね。そうそうそう。田中は手びよりかいさらもんね。ひよね。そうそうそう。あ、どんゆさらもん。あ、どんさらもんね。あ、どんのパパにリーで調びら。反応だね、田中。あ、ゆきは、こう、さでやると信わら。さて、ほて。さて、でも、とら田中さ、手びわいれね。あら、ブルーさあれ、そう。あ、どんじかさ。とくちゃさあれてな。だめ、もう田中検査ろしん買うね。あの田中はあの焼いて食べるとめっちゃ美味しいじゃん、木を燃えるじゃん、木なんだから炭みたいになる、焼いて食べない食えやろ、まあいいや、あらそれしてんや、ちなみにウィンショータイムのような標準やシーズンレーで見合いしてるとロロゼとあらあれをさっちじねそれしてチャンネルをもピョンマネかみゃ Win Show Time ကလည်းကြိုဆိုပါရခင်ဗျာ။ကဲအဲ့ဒါဆိုရှင်ကဲအဲ့ဒါဆိုရှင်အကုန်းနဲ့အမန်နဲ့မြန်မာလေးအကုန်းနဲ့မြန်မာလေးအကြောင်းလေးကိုကျွန်တော်တို့ထပ်ပြီး mail up ပေးခြင်းပါခင်ဗျာ။ဟုတ်ကဲ့ပါ။ဟုတ်ကဲ့။တချင်းတွေဘာတွေဆိုလဲနေမှာလဲ။တချင်းဘာတွေဆိုအမို့တချင်းအကြောင်းဟုတ်တယ်တချင်းအကြောင်းလည်းမဲမယ်ကျွန်တော်မဲချင်တာတော့အကွက်တယောက်ဆောင်လို့ညီမလေးတယောက်ဆောင်လို့လာခင်ဗျာ။ဟုတ်တယ်နှစ်ယောက်လုံးပဲ။နှစ်ယောက်လုံးကတကားတည်းရိုက်တာ။ဟုတ်ပါအမေရမရတယ်ဘယ်လိုပြောမလဲဒီတိုင်းပေါ့နော်ဗီဒီယိုမှာအဲ့တချင်းလေးတုံးထားတာပေါ့အဲ့လိုသူစက်ရုပ်လေးနဲ့လည်းလိုက်ပါတယ်အော်ကိုလမ်းမိုင်ကလည်းမလေးတိရုပ်ဆောင်ကြီးလမ်းမိုင်ကကားကြီးတွေပဲရိုက်တာပါလားမရှိလားမသိဘူးနော်ဆောင်းချင်းချိလိုက်ရသေးတယ်ကားကြီးပြန်ကားရှိပြီသားအာဘောပေါ့လေးကားပေါ့ဟုတ်လေးကားလေးကားဟုတ်ဘောဟွာကျွန်တော်ပြောချင်တယ်ဟွာအကိုရဆိုရက် rap ကရမ်းမြန်တယ်ဆိုတာပြောရတယ်ခင်ဗျာအဲ့ဒါကျွန်တော်ခုနကြားလိုက်ရတယ်ဆို twist အဲ့အဲ့ကြာဘလို့ဘလို့အဲ့ဘလို့လေးကျင်တာဟုတ်ပြောဘလို့လေးကျင်လဲဆိုတော့အကိုကအရင်တော့အဲ့လိုပါဘာစာထည့်အောင်လဲဆိုတော့မသိတဲ့ချိန်မှာကိုစဉ်းစားတာအကိုကိုယ့်ရဲ့အကိုရဲ့အေးပေါ့ဗောနော်ဟိုနမူနာစကလုံးပေါ့နော်ဟုတ်ကဲ့အကိုကတော့အဲ့တော့အမြင်နဲ့အကိုရွတ်တာပါလဲဆိုတော့နံပါတ်1အဲနံပါတ်1ကနံပါတ်2နံပါတ်2ကနံပါတ်3နံပါတ်3ကနံပါတ်4နံပါတ်4ကနံပါတ်5အဲ့လိုမျိုးဟိုမြန်လာအဲ့လိုမျိုးပါနံပါတ်1ကနံပါတ်1ကနေပြီးတော့နံပါတ်2နံပါတ်2အဓိကနံပါတ်2နေပြီးတော့ပါဦးနံပါတ်1ကနံပါတ်2အဲနံပါတ်1ကနံပါတ်2နံပါတ်1ကနံပါတ်2နံပါတ်1ကနံပါတ်3အဲအဲ့လိုမျိုးပါအဲ့အဲ့စကားကိုအမြင်နဲ့ဒီရှာကကြာလိုက်ခါကျတော့ဒါဟုတ်တယ်တမန်ကအမှန်ကနံပါတ်3ကိုနံပါတ်3ကိုအဲ့ဒါမျိုးနံပါတ်3ကိုအဲ့ဒါမျိုးနံပါတ်3ကိုအမြင်ပြောတဲ့စကားအားသူတို့ရှိတယ်ဟုတ်နံပါတ်1ကနံပါတ်2နံပါတ်2ကနံပါတ်3ဩရတာပဲနံပါတ်1ကနံပါတ်2နံပါတ်1ကနံပါတ်3နံပါတ်2ကနံပါတ်2မဟုတ်လို့လေအဲ့ရတယ်ကိုရေးချင်တဲ့အကြောင်းအရာရှေ့ကြီးတွေကိုစုံမယ်ဆိုရင်လုံးရေးချင်တဲ့အကြောင်းအရာနံပါတ်1ကနံပါတ်2ပဲလေ
いいね。リガーだ。シャオねね、ブルゴン。トレインでとぼうの。ああ、練習ね、ハウ。ね、俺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 
တမြန်မာစကားကိုရင်တင်ပြရအောင်နော်နံပါတ်1နံပါတ်2ရိုက်လို့နံပါတ်1နံပါတ်2နံပါတ်1နံပါတ်2တက်ပြီးတော့တက်ပြီးအခုတက်ပြီးတော့တက်ပြီးတော့တက်ပြီးတော့အဲ့ဒါပို့လဲလိမ့်မှာတက်ပြီးတော့2အဲတက်ပြီးတော့2ပြီးတော့3ပြီးတော့အဲတက်ပြီးတော့2ပြီးတော့3ပြီးတော့4ပြီးတော့5ပြီးတော့6ပြီးတက်ပြီးတော့အတက်ပြီးတော့2ပြီးတော့3ပြီးတော့4ပြီးတော့5တက်ပြီးတော့အဲတက်ပြီးတော့တက်ပြီးတော့2ပြီးတော့တက်ပြီးတော့5ပြီးတော့ကဲလေးကြီးတက်ပြီးတော့တက်ပြီးတော့6ပြီး3 2ပြီးတော့5အဲတင်းနှစ်တုံးလေးကအချင်းစားရှိကိုအတင်းနှစ်တုံးလေးကချောက်ကိုရှင်ကိုစရဲချောက်ကိုရှင်ကိုစရဲတက်ပြီးတော့2ပြီးတော့3ပြီးတော့4ပြီးတော့5တက်ပြီးတော့2ပြီးတော့တက်ပြီးတော့4ပြီးတော့5ပြီးတော့တက်ပြီးတော့2ပြီးတော့3ပြီးတော့4ပြီးတော့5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 တက်ပြီးတော့2ပြီးတော့3ပြီးတော့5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 တက်ပြီးတော့2ပြီးတော့5တက်ပြီးတော့2ပြီးတော့5တက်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 ပြီးတော့5
င်းကအများနဲ့စပြောအဲ့တော့ဒွေအောင်ဂိမ်းမျိုးလုပ်ထားမလားအေးဟုတ်တယ်ဟုတ်တာပဲအခုဝင်းနဲ့ဒီဘက်3ယောက်နဲ့တစ်ဖွဲ့အင်းချင်းနဲ့ဒီဘက်3ယောက်နဲ့တစ်ဖွဲ့နော်အဲ့မှာအင်းချင်းတို့ဒီမှာဘောလုံး5လုံးပေးထားတယ်ဟုတ်ကိုးတိုင်ပေးထားတယ်အဲ့မှာအင်းချင်းတို့တစ်ဖွဲ့ကစမယ်ဆိုရင်အင်းချင်းတို့တစ်ဖွဲ့ကတယောက်ချင်းစီကတ်မယ်ရိုးရိုးမကန်နောက်ပြန်ကန်ရမှာနော်အော်နောက်ပေါက်တဲ့ကြည့်ရမှာခဏနဲ့ကန်ရမှာဘလို့ကန်ကန်ကန်ချင်တာနဲ့ကန်ရအောင်နောက်နဲ့ပေါက်ရမှာခဏနဲ့ပေါက်ရမှာနော်အဲ့ကန်လိုက်ပြီးတော့နောက်ပြန်ကန်လိုက်ပြီးတော့ဟိုမှာအင်းချစ်ကဘယ်နှလုံးဝင်နေကိုလမန်ကဘယ်နှလုံးဝင်နေ UK ဘယ်နှလုံးဝင်နေအဲ့လိုမျိုးပေါင်းထားမယ်ပေါင်းပြီးတော့နှစ်ဖွဲ့ဘောလုံးကြီးအတွက်အများဆုံးဝင်နေသူကနိုင်မယ် 3 2 1 go ဟာဟာဟာရရစံဘာနာရရခင်ဗျာအဲ့ဒါခုနှလုံးဖြစ်သွားပြီနော်
Okay, 3, 2, 1, go. Oh, great. ကျွန်တော်အင်ချစ်တော့အင်ချစ်တော့အဲအင်ချစ်တော့ဝယ်ရနိုင်သွားပါလေလုံးတာလားတော့ညစ်ကဲအကုန်လုံးညီမလေးခင်ဗျာဒီနေ့ ကျွန်တော်တို့ဆိုပြီးမှတချင်းလေးကြောင်းလေးကိုနည်းနည်းပြောပြပေးပါလားခင်ဗျဆိုမှတချင်းဆိုမှတချင်းအဲ့ကိုပါပေါ့အဲ့တူနဲ့အကိုနဲ့ဆိုတာအဲ့ခုံလိုက်ဆိုတာတချင်းလေးပါခုံလိုက်လက်လက်ခုံလိုက်ပါခင်ဗျအော်ပျော်စရာကြီးတယ်အော်ပျော်စရာကြီးပြောတာအဲ့ဒီခွေရအမြင်ရှုံးရယ်အဲ့တော့အနီးကနီးရထွက်တာဟုတ်တယ်မနေ့တော့ပျော်စရာကြီးတော့ပျော်စရာကြီးပြောတယ်ဗျမီတင်လောက်တော့သူဖွင့်ပြတာခုံလိုက
ယ်နော်အဲပြောပေါ့နော်ကျဲ rap ကိုမြင်တယ်ဒါပေမဲ့အဲ့လိုကြည့်လို့လားမသိဘူးပေါ့ပို့ဆိုတူတူတူ rap ကအဲ့မှာတော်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 ဟုတ်လေကဖြစ်တယ်ပေါ့နော်တိတိတိကဲအဲ့ဒါဆိုရှင်ညောင်လို့ ready လားခင်ဗျ ready ပါအဲ့ဒါဆိုရှင်လေးကျွန်တော်တို့ဆိုပြပါခင်ဗျBatch the dome. Come on, let me pop, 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 pop,
်ပါပြရနဲ့ကောင်းမလေးလာမကက်ပါနဲ့ကောင်းလည်းတော့ငါတို့နဲ့တူတူခုံမယ်ခုံလိုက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 ်Go, go, go, let me show ya. Dai, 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 dai,我今个穿帅，不都把我弄个来看我们今年我们的帅。俺们这 running for night， 这不是在我们差不多一百来，今年说没弄。一天叫人你来冲我来比放嘞，骚的撩的，说到没弄都发高嘞。俺们穿的衣服白不会放嘞，脚没撩嘞，不说我还叫没撩的。俺们羡慕该么你伢的，看别人死了，看到没弄个妻子也白，那好点妻子也白过。今个娘是那个那个天呀，那个密码的啦。哟，这个怕是咋嘞？拉你拉不进班嘞，请你家你拉个俺个拉，进不下来，他比拉不进班嘞，没没把钱打嘞。Go right, go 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 right,
အရှိမရှိရဲ့လူကလက်ကိုခေါင်းပေါ်မှာတင်ထားပါမယ်လက်မြောက်ထားမယ်စားမဲ့လူကလက်မြောက်တာโอเคလက်ကိုမြောက်ထားမယ်လိုက်ပြီလက်ကိုမြောက်ထားပြီအနောက်ကနောက်ကလူကကျတော့အဲ့မြောက်ထားတဲ့လက်ကြားတွေကနေပြီးတော့ပေါက်စီကိုကြားတွေကအင်းကြားတွေကနေပြီးတော့လက်ကိုထိုးတဲ့မယ်ထိုးတဲ့ပြီးတော့ပေါက်စီကိုကင်မယ်โอเคရှိရထိုင်တဲ့လူကြွေးမယ်โอเคအဲ့လိုသူ့လက်နဲ့အဲ့တော့အဲ့လိုစားမှာဖြစ်ပါလင်းမလိုလိုနဲ့ခတ်ပါတယ်ဟုတ်လင်းလိုလိုနဲ့ခတ်ပါတယ်မြန်မြန်ဆက်ဆက်နဲ့နော်အဲ့ဆက်ဆက်တဲ့မှာဘာမှမရှိတော့ဘူးမရှိတော့တဲ့ထိစားနိုင်တဲ့စားနိုင်တဲ့သူကအတွဲရနေပြီးတော့အတွဲတွေရနေပြီးတော့အနိုင်ရရှိမှာဖြစ်ပါတယ်ဟုတ်ပါတယ်ရအဲ့တော့တကယ်တော့ပေါ့လေနောက်ကလူတွေကျွန်တော်တို့အဲ့တဲ့ခါမှာမျိုးလုံးလေးတွေအုပ်တဲ့ခါပေါ့နော်ဟုတ်တယ်ဟုတ်တယ် IMS လေးတွေကျွန်တော်တို့တက်ပေးထားမှာပါတက်ပေးထားမှာဖြစ်ပါတယ်အဲ့တော့နောက်ကလူကမမြင်ရဘူးပေါ့နော်အမြန်ဆုံးစားနိုင်နေစားနိုင်နေသူကကျွန်တော်နောက်ဆုံးတက်လာတော့မှာဖြစ်ပါတယ်ဟုတ်ပါတယ်ရ Win Showtime Fan Game ရဲ့ Level 7ရှင်မြိုင်မှုစတင်ပါပါရ Okay စပါမယ်ခဏလေးနော်ဝေစီတန်နားထောင်ဟုတ်တယ်ဒီမှာကောင်းပြီဟုတ်စီမှာကိုင်းဟုတ်တယ်ဟုတ်တယ်အဲ့ဒါပြန်ကြောက်တယ်နှာခေါင်းနဲ့ထဲမိမယ်နှာခေါင်းနဲ့ထဲမယ်နော်နှာခေါင်းနဲ့ထဲမယ်နော်ဟုတ်တယ်ဟုတ်ပြီဟေးဟိုမှာဟိုမှာအေးဟုတ်တယ်စားတယ်စားတယ်ဟုတ်တယ်ဟုတ်ပြီဟုတ်စားနှာခေါင်းနဲ့ထဲမိမယ်နော်အဲလက်ကိုအပေါ်တင်တာရှိရလို့ကနှာခေါင်းနဲ့ထဲမိမယ်နော်နေမယ်ခဏနေဦးဟဲ့တယ်ရှိရလို့ကနောက်ကကုန်ကျင်စောနဲ့ဆွတ်ဆွတ်ကျွေးနေရှိရလို့ကသဘောတူမြင်မှသွားတတိရတယ်ဟိုစီသမင်းစားလို့ရှိရင်လေဟဲ့လားဆုတ်ဆုတ်ပြီးတော့ကျွေးရရရအရှိရတော့ပြေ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 ဟောရေလဲတိုက်အောင်လဲအေးပြေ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 ဟုတ်ပြီဟုတ်ပြီနေကအတင်းကိုထိုးတက်နေတာပဲအေးဟုတ်ပြီလေကညီမလေးတရွဲခဏလေးကြေဝင်ခဏလေးโอเคโอเคဇက်တဲမှာလုံးဝပေါက်စီမရှိတော့ကျွန်မโอเคရတော့ရတော့နောက်ကောင်းနေတယ်နိုင်တဲ့လူကဝင်းဆိုပြီး online တော့ပြီးသွားတဲ့လူကဟုတ်တယ်ဟုတ်တယ်လက်လက်ကြားတဲ့လက်ကြားတဲ့လက်လက်ကြားတဲ့လက်ကြားတဲ့လက်ကြားတဲ့ရေကိုလက်ကြားတဲ့နိုင်ဒီဘက်လက်ကြားတဲ့တိုက်လေကညီမလေးလက်ကြားတဲ့โอเคဟိုဘက်ကတည်းကအောင်မြင်သွားပြီလားဟုတ်ဟုတ်ဟုတ်ဒီမှာလဲဝင်ကဲ3 โอเค3 2အခုဖြေပေါ်ထွက်လာပါပြီပထမဥဆုံးကျွန်တော်တို့လက်လဲဝါးလေးဖွေရတော့လက်လဲဝါးလေးဖွေရတော့ဟိုဘက်တော့ဆုံးဆုံးကဲဒုတိယမြောက်တက်လန်းသွားတဲ့အဖွေကတော့ဖွေရတော့ဒီဘက်အသွေးသွားရပါတယ်နောက်ဆုံးဘိတ်ကျွန်တော်တို့အိမ်နဲ့လွယ်အိမ်နဲ့လွယ်သွားတဲ့ဖွဲ့ရတော့အလှရဖွဲ့ဖြစ်ပါတယ်ဟေးဟုတ်ပါတယ်ခင်ဗျာကဲသူတို့ပေါင်း3တွဲ3တွဲ6ရောက် level 7ရနေပြီတော့ notice ကိုတက်လန်းသွားနိုင်ပြီဖြစ်ပါတယ်ခင်ဗျာကျိုးစားရနော်ဟုတ်တယ်ကျိုးစားပြီးတော့ကျိုးစားကြဘလို့ဘလို့လို့တာခင်ဗျဒါမျိုးလက်ကိုလုပ်ပြီးဒီကြားထဲထည့်ပြီးလေလေမလို့လို့နဲ့ခတ်ထက်တော့ဗောဟုတ်တယ်ခုနကလုံးပိတ်ထားတာပေါ်လုံးခဏလောက်ခတ်တယ်ဗောဟုတ်ပဲလွယ်မယ်လို့ထည့်ထားတယ်နောက်ပြန်တော့မသွင်းလို့ပေါ့စီအကုန်ထိုးထည့်တာနေပုံမနဲ့လို့ဟုတ်တာပေါ့နော်အဲ့ဟာပေါ့စီမလို့ပူးနော်ဟာမိန်ကလေးလေးလေးပြန်လှချင်လို့လည်းမရအောင်အတော့လေးရမလို့ဆိုလေကံဟိုကပြလက်တွေကိုက်ပြီးပါလေဟဲ့လက်ဟုတ်တယ်ဟာသူအပြတ်မှတက်ပါလေကိုက်ခံလို့တော့သိကိုက်ခံသွားပြီကဲအရာဆိုရှင်တော့ now part 2 top 60ရောက်လာပြီဆိုတော့ခင်ဗျာ now part ကြရဲ့ဘာလဲဘလို့ဆက်ပြီးတော့ပြောင်းရမလဲဆိုတော့ now part မှာတခြားကြည့်ပေးကြပါခင်ဗျာဆက်ပြီးတော့ကျွန်တော်အားပေးနေပါတယ်နော် all right ကဲအရာဆိုရှင်ကဲအရာဆိုရှင်ဝဆိုင်ရှင်မင်းလည်းရှင်ဒါတော့လွယ်လည်းလေးပဲခင်ဗျာကျွန်တော်မေ့နေတာဒါပါပဲခင်ဗျာဟောပြီးသွားပြီလားဒါပါမို့ဒါပါမို့ဒါပါမို့ဒီအခုမှပြောမလို့ဆိုတာပြောတာပါဟိုညီမလေးနဲ့အကိုဟို now ဟိုအနုပညာလှုပ်ရှားမှုတွေပေါ့နော်ရှိလို့ရှင်ကျွန်တော်တို့ပြောပေးခဲ့ပါခင်ဗျာအနုပညာလောက်ရှားခဲ့ရဘယ်လိုပြောမလဲတချင်းဆိုလာခဲ့ရဆိုရင်စိတ်နဲ့ကြော်လောက်ရှိပြီပေါ့နော်ဆိုတော့ဒီလိုမျိုးချိန်မှာကြတော့ဟိုဘယ်လိုပြောမလဲကိုအရန်feeling လာတယ်ကိုအရန်စိတ်တိုင်းကျကျင်းတဲ့တပုတ်ချင်းစီပဲထွက်ဖို့ပဲထပ်ပို့ပြီးတော့စဉ်းစားရပေါ့နော်အဓိကတော့ဟိုကိုယ့်ဘာကိုရေးတဲ့ခါကျတော့တချင်းပုံစံမထက်အောင်လို့အရင်လှုပ်ထားတဲ့တချင်း style နဲ့မတူအောင်လှုပ်တာတို့ပြောဆိုတာလည်း hip hop ဖြစ်တဲ့အတွက်အာပြောင်းသွားရဲ့ရေစီချောင်းနဲ့လိုက်ပြီးတော့ဘယ်လိုဆိုမလဲအဲ့မျိုးကြီးကတယောက်ထဲစဉ်းစားရတာဖြစ်တဲ့အတွက်ညံအငင်းထွက်မနေဘူးပေါ့နော်အဲ့လိုမျိုးဆိုတဲ့ခါကျတော့စိတ်တိုင်းကြလို့ရှိရင်တော့ဒါဟိုဟာပေါ့ဘယ်လိုပြောမလဲတချင်းအစ်စ်ပြိသက်ကိုပေးဖို့ရရှိပါတယ်အဲ့ဆရာတော်စောင့်မြုံနေပါတယ်ခင်ဗျအဲကျေးဇူးပါရဲ့အကူကဟင်အကူကအခုဒီတချင်းလေးတွေအခုလုံးလုတ်ထားရပေါ့နော်အခု music video တွေလည်းအာရိုက်နေပေါ့နော်အဲ့အားလေးအခုရှေ့လအဲတင်မယ်ပေါ့နော်ထွက်မယ်ရှိရပြီးရင်အာရုပ်ရှင်ကားလေးတွေအခုရိုက်ဖို့တော့ရှေ့လာကြရုပ်ရှင်တကားရိုက်မယ်နောက်နေ့ထဲမှာတကားရိုက်မယ်ပေါ့နော်အဲအဲ့ဒါလေးလုပ်နေတယ်ပြီးတော့အခု game streaming ပေါ့နော် game streaming ရတာအင်ချစ်ကြရတယ်အဲအင်ချစ်အမောင်လေးတချင်းလုံးပြောနေဟုတ်တယ်ဟုတ်မလဲအဲ streaming ဘက်ကိုလည်းအ
လှုပ်ဖြစ်နေရပေါ့နော်အဲလှုပ်နေဟုတ်ကဲ့ခင်ဗျာကဲအဲ့ဒါဆိုလို့ရှိရင်အားလုံးရဲ့လှုပ်ရှားမှုတွေပေါ့နော်အကုန်လုံးပြည်သက်တွေဆောင်ကြည့်ပေးပါခင်ဗျာကဲအဲ့ဆိုရှင်နောက်ဆုံးအနေနဲ့ကျွန်တော်တို့ပြည်သက်တွေနှုတ်ဆက်ရှင်ပါတယ်နောက်ပတ်လည်းတေချာပေါ့ဝင်းရှိုးတိုင်းမှာတေချာပေါ့ကြည့်ပေးကြပါခင်ဗျာ3 2 1 win showtime